ကျွန်တော်တို့ကတော့3000ဒေါ်လာပြုစီရတာဒါကိုယ်ကိုလာစုပြီးမယ်ဆိုလို့ရှိရင်လို့ကျွန်တော်အားလုံးကတော့ဘာမှလည်းမဝစီရဘူးပြီးတော့ဟုတ်ရပါစီဒီနေ့ဘာလို့ဘာမှလည်းမရှိရတာကျွန်တော်တို့ကအသက်လုံးစုတင်းစုတတ်တယ်။ Thank you.
대한 마음이 많이